ဓမ္မမိတ်ဆွေများခင်ဗျာခရစ်တော်ရဲ့ online ဒေနာဆီစဉ်ကမင်္ဂလာပါလို့ယေရှုခရစ်တော်နာမတော်မြတ်၌နှုတ်ခွန်းဆက်တာပါတယ်ဒီကနေ့တော့တတ်မဲ့သောစိတ်ကိုညင်းပယ်နီးဆိုတဲ့ခေါင်းစဉ်နဲ့ဝင်ငှက်မှာဖြစ်ပါတယ်ရာကုပ်အခန်း1စာပိုက်14နဲ့15မှာတတ်မဲ့တဲ့စိတ်နောက်ကိုလိုက်ရင်အကျင့်နဲ့ကင်းသောယုံကြည်ခြင်းသည်အတိဖြစ်၏ဆိုတဲ့အတိုင်းအသက်သာတည်ဆုံးမယ်လို့ဖော်ပြထားတာတွေ့ရပါတယ်ဒီကနေ့တော့ယုံကြည်သူတွေလမ်းမရောက်ပြီးတော့မှရှုံရှုံချင်းတို့ရောက်ကြရတာမိမိရဲ့တတ်မဲ့တဲ့စိတ်ကိုမငင်းပယ်နိုင်လို့ပဲဖြစ်ပါတယ်တတ်မဲ့ခြင်းဆိုတာကလွန်စွာဆွဲလမ်းမြမောခြင်းလို့เนาะအတိတ်ပဲရှိပါတယ်လူသားအလုံးအချိန်တိုင်းတွေ့ကြုံနေရတဲ့တတ်မဲ့ခြင်းစိတ်ဟာငွေတတ်မဲ့ခြင်းဖြစ်ပါတယ်ဒါကြောင့်ငွေတတ်မဲ့ခြင်းကိုဥမာပေးပြီးတော့မှဝင်ငါမှာဖြစ်ပါတယ်။ရေပြက်ခန်း73စာပိုက်9မှာတင်းတို့ဤအကျင့်ကြံပြုမှုခြင်းသည်ငွေကိုတတ်မဲ့ခြင်းနဲ့ကင်းလွတ်၍ကိုယ်၌ရှိသောဥစ္စာနှင့်ရောင်ရဲခြင်းရှိကြလော့အကြောင်းမူကားငါသည်တင့်ကိုမစွန့်တင့်ကိုအလင်းပြည့်မထားဟုဂရိတော်ရှိ၏လို့တွေ့ရပါတယ်။ဒါဟာဘုရားခင်ပြင်ဆင်ပေးတဲ့တတ်မဲ့ခြင်းစိတ်ကိုညင်းပယ်ဖို့ဤစနစ်ပဲဖြစ်ပါတယ်။နေ့စဉ်တက်တာမှာတတ်မဲ့တဲ့စိတ်ကိုညင်းပယ်ရမယ်ငင်းပယ်နိုင်ဖို့ဆိုရင်တော့ရောင်ရဲခြင်းစိတ်ရှိရမယ်။ရောင်ရဲနိုင်ဖို့ဆိုရင်တော့ဘုရားသခင်ရဲ့ဂရုတော်ကိုယုံကြည်ရမယ်။အတိတ်ဘယ်ကတော့ဘုရားသခင်ကသူ့ရဲ့လိုတော်ကိုနာခံဖို့အတွက်ကျွန်တော်တို့ကိုတွင်တင်နေတယ်။ဒါကိုကျွန်တော်တို့ကနာခံလိုက်လျှောက်ရမယ်။ထို့သောနာခံလိုက်လျှောက်ရင်တော့ဘုရားသခင်ကသူ့ရဲ့တကောခွန်အားနဲ့အောင်မြင်ခြင်းပေးမယ်လို့ပြောချင်တာဖြစ်ပါတယ်။ဒါကြောင့်ဘုရားသခင်ကမစိုးရင်နဲ့မစိုးရင်နဲ့လို့အကြိမ်ကြိမ်ပြောနေတာဖြစ်ပါတယ်။တတိခန်းချောက်စာပိုက်9နဲ့10မှာငွေတတ်မဲ့ခြင်းဟာမကောင်းမှုအပေါင်းရဲ့မူလအမြစ်ဖြစ်တယ်။အတ္တတာကိုယိုယွန်းပျက်စီးစေတယ်။ယုံကြည်ခြင်းလမ်းကိုလွဲစေတယ်။ငြိမ်သက်ခြင်းကိုဆုံးရှုံးစေတယ်လို့တွေ့ရပါတယ်။တကယ်တော့ဘယ်တတ်မဲ့ခြင်းမှမကောင်းပါဘူး။တခါလေနော်တွေ့ကြုံရတတ်တဲ့တတ်မဲ့ခြင်းထဲကနော်ကာမတတ်မဲ့ခြင်းဖြစ်တဲ့မိမတတ်မဲ့ခြင်းလို့နော်ယောက်ျားတတ်မဲ့ခြင်းလို့ဆိုတာကျူးလွန်မိရင်တစ်ခါဆိုတစ်ခါဆိုရင်မယ်အခြေကြီးပါပဲလို့နော်လာဗန်လိုဘုရားသခင်ရဲ့ prophet ဒါဝိလိုဘုရားဝယ်မှာအလွန်မှုလျော်ပြီးအလွန်ရိုးသားဖြူစင်တဲ့ပုဂ္ဂိုလ်ကြီးရှောလမုန်လိုကဘာမှာပညာရှိဆုံးအချမ်းသာဆုံးပုဂ္ဂိုလ်ကြီးပင်လင်တတ်မဲ့ခြင်းစိတ်ကိုညှင်းပယ်နိုင်ခြင်းမရှိတဲ့အခါမှာကြီးစွာသောနော်ရှုံရှုံချင်းတို့ရောက်ကြရဆိုတာတွေ့ရပါတယ်ဒါပေမဲ့ဘုရားသခင်ကတော့သူ့ရဲ့သားသမီးများကိုတတ်မှတ်တဲ့စိတ်ကိုမငင်းပယ်နိုင်ပဲရှုံးချုံတော်သူဖြစ်ဖို့အလိုမရှိပါဘူး။ကျွန်တော်ကိုယ်တိုင်လည်းတတ်မှတ်ခြင်းကိုဘယ်လိုငင်းပယ်ရမယ်ဆိုတာနားမလဲခင်တို့ကအကျဉ်းချင်းလဲကြရှုံးနိုင်ခဲ့ဖို့ပါတယ်။ဒါပေမဲ့ဒီနည်းစနစ်ကိုသဘောပေါက်ပြည့်တဲ့နောက်ပိုင်းဘယ်သူလာဆွဲဆွဲမယိုင်ဘူးမိတ်ဆွေလည်းကျွန်တော်လိုဖြစ်ခဲ့ဖို့မထင်ပါဘူး။အခုလဲရှုံးနေနေတဲ့သူဖြစ်နေပါသလားဒီကနေ့တင်ထရမယ့်ချိန်တင်လင်းရမယ့်ချိန်တင်အောင်မြင်ရမယ့်ချိန်ရောက်လာပြီလို့နှုတ်ကပတော်ကတင့်ကိုပြောနေရဆိုတော့နားလဲပါလို့ကျွန်တော်တိုက်တွန်းပါတယ်ဓမ္မမြတ်ဆွေများခင်ဗျာအထက်မှာဖော်ပြပြဖြစ်တဲ့အတိုင်းတတ်မှတ်တဲ့စိတ်ကိုညှင်းပယ်နိုင်ဖို့ဆိုရင်ရောင်ရဲတဲ့စိတ်ရှိရမှာဖြစ်ပါတယ်စစ်မှန်တဲ့ညင်သက်ချင်းချမ်းသာဆိုတာရွှေငွေကုန်စည်းစိမ်မှာမတည်ပါဘူးရောင်ရဲခြင်းမှာပဲတည်တာဖြစ်ပါတယ်ဒါကြောင့်ဘာပဲလို့လို့ဘလို့အချိန်နေနဲ့ပဲရင်ဆိုင်ရရင်ဆိုင်ရနောက်ဆုံးဖျားဝတ်မှာမှွေလျော်ချင်းပင်လင်ရောင်ရဲတဲ့စိတ်ပါမှာတကက်ငြိမ်သက်ချင်းချမ်းသာတကက်ကြီးစွာသောအကျိုးစီးပွားကိုဖြစ်စေနိုင်တာဖြစ်ပါတယ်တိတိခန်း6စာပိုက်9နဲ့6ကိုကြည့်ပါရှင်ပေါလုကငါသည်တွေ့ကြုံသည်မြသောအချင်းရာတို့၌ရောင်ရဲသောစိတ်ရှိအံ့သောငါတင်မိပြီလို့ပြောတာတွေ့ရတယ်ဖိလိပ္ပိခန်းလေစာပိုက်၁၁နဲ့၁၂ကိုကြည့်ပါသူကဘယ်လိုအခြေအနေနဲ့ပဲရင်ဆိုင်ရရင်ဆိုင်ရရောင်ရဲခြင်းစိတ်ရှိဖို့တင်ယူစရာတင်ကန်းစာလို့ခံယူပြီးတော့မှရောင်ရဲခြင်းကိုတင်ယူလိုက်တယ်ဒါကြောင့်ကျွန်တော်တို့လည်းရောင်ရဲခြင်းစိတ်ရှိဖို့တင်ယူကြမှာဖြစ်ပါတယ်ဒီလိုမှမဟုတ်ပဲလက်ရင်လက်သလိုအခြေအနေပြင်ပြသလိုတတ်မဲ့ခြင်းနောက်ကိုလိုက်မိတယ်ဆိုရင်တော့လူကြီးသူငယ်ဖြစ်သွားလိမ့်မယ်ယုံကြည်သူဖြစ်တာတော့ကြာလှပြီနော်အသက်ကလည်းကြီးလာပြီဒါပေမဲ့ဝိညာဉ်ရမှာနှုတ်ကသာဆိုရတယ်ခရစ်တော်နဲ့သူငယ်အေးအဲ့လိုမဖြစ်စေနဲ့ဓမ္မမိတ်ဆွေများခင်ဗျာအထက်မှာဖော်ပြပြီးဖြစ်တဲ့အတိုင်းရောင်ရဲတဲ့စိတ်ရှိဖို့ဖခင်သခင်ရဲ့ဂရုတော်ကိုယုံကြည်ရမှာဖြစ်ပါတယ်ယောမခန်း၄စာပိုက်၁၇ခွန်မှ၂၀နှစ်မှာအာဘယံရဲ့အကြောင်းကိုတွေ့ရပါတယ်အာဘယံကဂရုထားတဲ့ဖခင်ကိုဂရုအတိုင်းတတ်နိုင်တယ်ဆိုတာကိုယုံကြည်ပြီးတော့မှထိုဖခင်ကိုပဲမျှော်လင့်တယ်ထိုဖခင်ကိုပဲဆွဲလန်းတယ်
ဘယ်လိုအချိန်နဲ့ပဲတွေ့တွေ့ရောက်ရနိုင်တယ်အေးဆေးပဲဒါကြောင့်ဒီကနေ့ကစပြီးငါဒီတင့်ကိုမစွန့်တင့်ကိုအလင်းပြည့်မထားလို့ဂရိပေးတော်မူတဲ့ဖျားသခင်ဟာသူပေးတဲ့ဂရိအတိုင်းတကယ်တတ်နိုင်ပြီတကယ်လည်းဂရိတည်တဲ့ဖျားဖြစ်ကြောင်းယုံကြည်ပါအချိန်တွေကိုမကြည့်ပဲနဲ့အချိန်တွေအလုံးရအထက်မှာရှိတဲ့ဖျားကိုပဲမျှော်ကြည့်ပါမျှော်လင့်ပါသူဖျားကိုပဲဆွဲလန်းပါဓမ္မရောင်ရဲတဲ့စိတ်ရှိနိုင်မယ်ဓမ္မတတ်မှတ်တဲ့စိတ်ကိုညှင်းပယ်နိုင်မယ်ဓမ္မတကယ်ငြိမ်သက်ချမ်းချမ်းသာကိုပိုင်ဆိုင်ရရှိတော်သူတကယ်ကြီးစွာသောအကျိုးစီးပွားကိုပိုင်ဆိုင်ရရှိတော်သူဖြစ်နိုင်ပါれထို့သူဖြစ်ကြပါစေလို့ဆုတောင်းကောင်းချီးပေးနေနေကုန်းချုပ်ပါれအားလုံးကိုဖျားသခင်တည်ဆောက်ကောင်းချီးပေးပါစေ